Tunde, jela, malam yang jono, pagoga leda mana ya kan ha? Lemiri songsongnya rajang, sahun ni kekep si ni ramu. Lemiri pihon lu jene lu, jula kuyen ni mas senap jaga jawari. Di lantai jene mau pihon, lepas tuan ka tempi tega pihon biri. Cenario tempi pihon biri so lama hujan ada. Jom sahre, jauh jono lah dah ini, jono pun ada sedan ni nanti apa ni? Kami tiada mau pala kare. เนี่ยเช่นนี้เดี๋ยวมีอะไรอยู่ก้าวเอวที่เราเนี่ยสิ่งที่เราบอกว่าบ้านเราไม่มีอยู่แต่เราสนับสนุนเขาเพราะผมมาสนับสนุนอย่างงั้นจริงๆคุณพี่เจ้าต้องเก็บไว้ไหมยิ่งไปแข่งอะไรจังมีเราเข้ามาใช่ไหมแล้วสนับสนุนจริงๆเดี๋ยวสนับสนุนตัวอุกาพิอสุบาร์เลยจันทร์รู้เลยอันนี้บุกมาเต็งแค่ไหนที่ก้าวจันทร์รู้บุกมาเลยอันนี้เต็งแค่จริงๆจันทร์รู้คุณเลี้ยงมีน้ำมือเชี่ยวสนับสนุนเขาบอกว่านี่เต็งเนี่ยบุกมาจันทร์รู้เ
ကျွန်တော်တို့လေယာဉ်တွေကိုတင်းခဲ့တယ်ဒါပေမဲ့လေယာဉ်မှာအများကြီးကိုသူတို့အမျိုးသားတွေအများကြီးခွဲပြီးတော့တင်းတယ်ဒါပေမဲ့ကျွန်တော်တို့ကိုနေနာမှုရှိတဲ့သူတွေကိုတင်းတင်းလျောက်ပတ်တဲ့ရုပ်ကြီးမပေးဘူးအဲ့ဒီကိစ္စကြီးပတ်သက်ပြီးကျွန်တော်ဆန္ဒထုတ်ဖို့ကြိုးစားပါတယ်။နိုင်ငံကြီးလှုပ်ဆောင်တယ်ဆိုတဲ့ကိစ္စကြတော့ အဓိကကပုဂ္ဂလိကခံစားမှုတွေမပါဖို့ကြိုးစားရတယ်။ဘူဝါရာပိုင်းဆိုင်ရာတွေကိုထောက်ပြဖို့ပဲကြိုးစားရတယ်။မတရားမှုတွေအများကြီးရှိနေပေမဲ့အစုလိုက်အပြုံလိုက်မတရားမှုဖြစ်တဲ့ကိစ္စနောက်တစ်မျိုးပြောရင် ပြုကျင့်ခံရတဲ့ကိစ္စအများစုဟာတရားမီတင်းယူတဲ့အမှုတွေမှာဖြစ်တာများတယ်အဲ့ဒီအတွက်မတရားမှုတွေကိုဖြေရှင်းတာခြင်းတူတူတက်တည်ပြလို့အလွယ်ဆုံးဖြစ်နေတဲ့ကိစ္စကလက်ရာမီမှုကင်းတွေဖြစ်နေတဲ့အတွက်သာဥွင့်ချိုလှုပ်ဆောင်တဲ့အမှုအများစုဟာလက်ရာမီမှုကင်းတွေဖြစ်သွားတာပါတကယ်အမှန်ကတော့တရားမျှတမှုတွေတရားမျှတမှုမရှိတာတွေအများကြီးပါလွတ်လပ်ခြင်းမရှိဘူးတရားမျှတခြင်းမရှိဘူး တန်းတူညီမျှမှုမရှိဘူးဆိုရင်အမျိုးသားပြန်လည်တင့်မြတ်ရေးဘယ်တော့မှမဖြစ်ပါဘူး